ဲတူတဲ့ခင်မီနေတဲ့မြန်မာပြည်ကြီးမှာဒီအချိန်တွေတင်းလေးတမ်းမို့သာစီးပူးသလားတင်းနေထောင်းစင်မခွဲခွာသူအားလုံးနဲ့အနည်းဆုံးမှာပါအသက်85နှစ်နဲ့ထက်ဆရာဝန်ကြီးတွေကိုပူဇော်ကြတော့ဖို့အတွက်ရံပုံငွေဖြောပြပွဲကျင်းပဖို့သတင်းစာရှင်းလင်းပွဲနဲ့မတ်တီပြည်ရဲ့လူရှင်တွေအတွက်ဂုဏ်ပြုပွဲကိုဇွန်လ14ရက်နေ့မှာပြုလုပ်ခဲ့ပါတယ်။မြန်မာနိုင်ငံဆရာဝန်တင်အမျိုးသမီးဆရာဝန်ဖွဲ့ကဥဆောင်ကျင်းပမဲ့ဒီဖြော်ပြပွဲကိုဇွန်လ23ရက်နေ့ရန်ကုန်မြို့အမျိုးသားကားဆိုင်ရုံမှာကျင်းပမှာဖြစ်ပါတယ်။အမျိုးသမီးရဲ့အဖွဲ့ဥက္ကဋ္ဌဒေါက်တာခင်မာအေးကတော့သူတို့အနေနဲ့အခုလိုလူမျိုးဘာသာမခွဲခြားပဲပူဇော်ကြတော့ခဲ့တာဟာ36နှစ်တိတိရှိသွားပြီလို့ဆိုပါတယ်။ဝင်လာတာပေါ့လေဘာလဲဆိုတော့ဒီကိုရဲ့ပေါ့နော်ဒီဆရာကြီးတွေထဲမှာကိုရဲ့ဆရာဖြစ်သွားတဲ့ဆရာကြီးတွေရှိတယ်တချို့ဆိုလို့ရှင်တော့ဆရာတော့မဖြစ်ဘူးသို့တော်လေဒီဆရာဝန်ကြီးတွေကမြန်မာနိုင်ငံမှာပေါ့နော်တနည်းအားဖြင့်တထောင်တနည်းအားဖြင့်သူတို့တာဝန်ထမ်းဆောင်နေကြတယ်ပြည်သူတွေကိုအကျိုးပြုလာတဲ့ဆရာကြီးတွေဖြစ်တယ်အဲ့ဒါကြောင့်မလို့ဒါအမှန်တမ်းမှတည်တည်ဖြစ်ရပါတယ်ကတော့ဒါလေဒါကျမတို့ traditional ပေါ့နော်ဒီဘာသာရေးရကိုရဲ့အသက်ကြီးတဲ့လူတွေကိုဒါကတော့အမေပေါ့နော်ဆိုတော့အားလည်းကျမတို့ရှိပါတယ်နောက်တစ်ခုကကျမတို့ဒီကြောတဲ့နေရာမှာလေဟိုဘာသာမခွဲဘူးကျမတို့ကအကုန်လုံးဘာသာစုံအကုန်အသက်85နှစ်ပြည့်တယ်ဆိုလို့ရှိရင်အဲ့ဆရာကြီးရဲ့အားလုံးကိုကျမတို့ကတော့တာဆိုတော့ဒါကိုယ့်ရဲ့ကာလဝပြုတဲ့ဟာပေါ့လေဆိုတော့အဲ့လိုမျိုးနဲ့လှုပ်လာတာ36နှစ်တောင်ရှိပြီဆိုတော့ကျမတို့ရှေ့ရှေ့ရှေ့အစဉ်လက်ကအမကြီးတွေရဲ့အားလည်းကျမတို့ကဒါစဉ်ဆက်မပြတ်လုပ်ချင်ခဲ့တဲ့ဟာလည်းရှိပါတယ်အဲ့ဒါကြောင့်မလို့ဒီဟာကိုလေထုံနှန်းစင်လာအတိုင်းပဲကျမတို့တစ်နှစ်တစ်ခါကြတော့တဲ့ဟာဖြစ်ပါတယ်ဒါလည်းဟိုကျမသိတဲ့လောက်တော့ကျမတို့ဆရာဝန်တေးဥက္ကဋ္ဌဆရာဦးရဲမြဆိုရှင်ပြောပါတယ်နိုင်ငံညာသွားလို့ရှိရင်အမှန်တမ်းမှတာဘုံယူဆရာပေါ့နော်ဒီလိုမျိုးပြတဲ့အခါကျတော့တို့ရင်အံ့ဩတယ်ပေါ့ဒါတခြားနိုင်ငံမှာဒါမျိုးရှိဘူးပေါ့နော်ကျမတို့ဒီမှာကျမတို့ညီမယဉ်ကျေးမှုပေါ့ရှိတဲ့ဟာကိုပေါ်ကျင်တာပါအဲ့ဒီဖြုတ်ပြီးပွဲမှာတော့မောင်တိန်ဝင်တမ်းမြတ်စုပီတာဘာသိန်းကင်စာဖြိုးပြေဆုံးစန်းနီယာမြင့်တန်းဖိုးကာမေဆွီမိခလာကော်နီဟိမာနေဝင်းချူပြုံစတဲ့အမှုပညာရှင်တွေနဲ့အတူအလဖန်နီရှင်တွေရဲ့အကအလှတွေတေးတေးဖော်ရီလဲပါဝင်မှာဖြစ်ပြီးတော့လက်မှတ်ဈေးနှုန်းကိုတစ်တောင်းကျပ်သတ်မှတ်ထားပါတယ်ရံပုံငွေပွဲအတွက်လူငွေထည့်ဝင်ခဲ့တဲ့ဒေါ်ယူဇော်ကတော့အကျိုးမြတ်အတွက်လှူဒန်းခဲ့တာမဟုတ်တဲ့အကြောင်းနဲ့ပါဝင်ဖြိုပြမဲ့အမှုပညာရှင်တွေကိုကျေးဇူးတင်စကားပြောဆိုခဲ့ပါတယ်ဘာမှအကျိုးမြိုက်ရေတို့အန်တီတို့မရှိပါဘူးဒါအလူဟိုအတွက်အန်တီတို့ကအဓိကထားပြီးတော့အလူအတွက်လုပ်တာဒီမှာပါဝင်ခွင့်ရကြရန်ပီတိဖြစ်ရပါတယ်ကိုယ့်ရဲ့မိဘဒီအရွယ်တွေပါပဲအားလုံးကကိုယ့်ဆရာသမားမိဘတွေအတွက်ကိုကြတော့တဲ့အနေနဲ့အန်တီပီတိဖြစ်ရပါဒီရံမုံဝင်ဘွဲကိုအန်တီနဲ့ဆက်ပြီးတော့ဒီဥက္ကအမားနေပြီးတော့အဲ့ဒီအကူကြီးတောင်းတယ်အကူကြီးတောင်းတော့အန်တီကအလှဖန်တင်ရှင်များနဲ့အန်တီကဆက်သွယ်ပေးခဲ့ပါတယ်ဆက်သွယ်ပေးခဲ့လို့အရင်တော့ကအမားတို့ပြောတာပေါ့နော်ဟိုဒီဒီအသင်ကနေပြီးတော့ဟိုဆရာကြီးတွေကိုကြတော့ရတာရံမုံငွေရေးရပေါ့ဒီဒီနေ့ဟိုစပြီးတော့ရံမုံငွေရှာလိုက်ဒီမှာတရားကိုသိန်းကျော်လောက်ထိကြတော့နိုင်ပါတယ်အန်တီတိတလောက်ကတော့ငွေရေးချေးမပါပါဘူးအားလုံးကဟိုဒီမြစ်တာနဲ့လာရောက်ပြောင်း